တရင်ပြည်သမားလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဇက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တရင်တစ်ဆက်မှုလေးမစတဲ့မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တစ်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြတ်တရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဦးဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ပူလောမှာစကြောင်းထိုးလာတဲ့စစ်တပ်ကိုတိုက်ခိုက်မှုမှာဗုံးမိုးတက်ထုံအောင်အပါဝင်စစ်သား5ဦးသေဆုံးပြီး2ဦးဖမ်းဆီးရရှိကာဗီဒီယိုတအူးကြာဆုံးနေဆိုတဲ့တရင်ကိုတင်ဆက်ပေးကြပါတယ်တနင်္လာရီတိုင်းပူလောမြို့နယ်မှာအင်အား50နဲ့စစ်ကြောင်းထိုးလာတဲ့စစ်တပ်ကိုတိုက်ခိုက်မှုတွင်ဗိုလ်မှူးတပ်ထောင်အပါဝင်စစ်သား5ဦးသေဆုံးခဲ့ပြီးတော့2ဦးဖမ်းဆီးရရှိကာ PDF တအူးကြာဆုံးခဲ့တယ်လို့မြေခရိုင်တရင်တက်မှတာဝန်ရှိသူတို့ကပြောဆိုပါတယ်။ယမနေ့ဇူလိုင်လ10ရက်နေ့မွန်လွဲ12နာရီဝန်းကျင်အချိန်မှာတနင်္လာရီတိုင်းပူလောမြို့နယ်ငါးမိုင်ကျေးဝါနီးသို့အင်အား50ဝန်းကျင်နဲ့စစ်ကြောင်းထိုးလာတဲ့စကောင်းစီလက်အောက်ခံခါလိုက်ရ285စစ်ကြောင်းကိုတော်လန်ရေးတပ်များကဝိုင်းဝန်းတိုက်ခိုက်ခဲ့ကြောင်းအစောပိုင်းထိတွေ့တိုက်ပွဲတွင်ဂျမ်မတ်စစ်တပ်ကဗိုလ်မှူးတပ်ထုံးအောင်အပါဝင်စစ်သား5ဦးသေဆုံးပြီးတော့စစ်သား2ဦးကိုလက်ရဖမ်းဆီးနိုင်ခဲ့တယ်လို့သိရပါတယ်။အစောပိုင်းတိုက်ပွဲတွင်သေဆုံးသူများမှာဗိုလ်မှူးတပ်ထုံးအောင်တက်ချက်ကြီးခင်မောင်သိန်းတက်ချက်ခိုင်လင်းအောင်တက်ချက်တင်ဆိုးနဲ့ဒူတက်ချက်တန်ဦးမြင့်တို့ဖြစ်ပြီးတော့ဗန်စီရရှိတဲ့စစ်တုံးမှန်2ဦးဟာတက်ချက်မောင်ဖြူနဲ့တက်ချက်များမောင်တို့ဖြစ်တယ်လို့သိရပါတယ်။ဗန်စီရရှိတဲ့စစ်သားစစ်တုံးမှန်2ဦးကိုလက်ရှိချိန်ထိတော့ထိန်းသိမ်းထားပါတယ်လို့မြေခရိုင်မှတ်တဲ့တရဲမှတာဝန်ရှိသူကပြောဆိုပါတယ်။အစောပိုင်းစကောင်းစီတက်ကိုပြည်သူ့ကာကွယ်ရေးတပ်မတော်ပူလောပါဝင်မြေခရိုင်မှတ်တဲ့တရင်ကရင်မျိုးသားကာကွယ်ရေးတပ် KNDO တရင်ခွန်တခွဲငါပူလောဒေသကာကွယ်ရေးတပ် PRDF မဟာမိတ်ပူပေါင်းတပ်များကဝန်းရံတိုက်ခိုက်ခဲ့ကြောင်းအစောပိုင်းတိုက်ပွဲတွင်မြေခရိုင်မှတ်တဲ့တရင်မှရဲဘော်တအူမစိုးရင်ရတန်းရရခဲ့ပြီးတော့ပူလောဒေသကာကွယ်ရေးတပ် PRDF မှရဲဘော်တအူကြာဆုံးခဲ့ရတယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့နောင်ချုံမျိုးမှရှိတဲ့တစကန်အားလုံးကိုတိုက်ခိုက်သိမ်းပိုက်ရမှာလရင်ပြည်လက်နဲ့နှစ်လက်အပါဝင်လက်နဲ့မျိုးစုံ600ကျော်နဲ့ခေရမ်းမြောက်များရရှိခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့မှာရှိတဲ့တပ်စခန်းအားလုံးကိုတိုက်ခိုက်သိမ်းပိုက်ရမှာလရင်ပြည်လက်နဲ့နှစ်လက်အပါဝင်လက်နဲ့မျိုးစုံ600ကျော်နဲ့ခေရမ်းကြီးအမြောက်များကိုရရှိခဲ့တယ်လို့တင်းနယ်လေးကပြောဆိုထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဇွန်လ25ရက်နေ့ကစတင်ကနောင်ချုံမြို့ကိုတိုက်ခိုက်ခဲ့ပြီးယမန်နေ့ဇူလိုင်လ10ရက်နေ့မွန်လွဲ3နာရီချိန်မှာတော့နောင်ချုံမြို့မှာရှိတဲ့ဂျမ်မတ်စကောင်းစီရဲ့တပ်စခန်းအားလုံးကိုDNL နဲ့ MDYPDF ပူးပေါင်းတပ်ဖွဲ့တို့ကအလုံးစုံတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲကာလအတွင်းစကောင်းစီရဲ့လက်နက်ခဲယမ်းများအတွဲလိုက်ပြည့်ဒုံးလက်နက်ကြီးအပါဝင်လေယင်ပြည့်တနက်နှစ်လက်ရေဒါဆက်တလုံးလက်နက်မျိုးစုံ139လက်60မမ15လက်80မမ2လက်ဆက်လက်19လက်ဒုံးပစ်ကြီး7တောင်မိုင်းခဲယမ်းမျိုးစုံအများအများနဲ့စစ်တုံးဆောင်ပစ္စည်းများကိုရှင်းလင်းသိမ်းဆည်းရမိပြီဖြစ်ကြောင်းနောင်ချုံမြို့နယ်မှာရှိတဲ့စကောင်းစီစခန်းများအားတိုက်ခိုက်သိမ်းပိုက်ရမှာလက်နက်မျိုးစုံ600ကျော်သိမ်းဆည်းရရှိခဲ့ကြောင်းသိရပါတယ်။နောင်ချုံမြို့မှာရှိတဲ့ခမရတလေးလေးစခန်း၊ခမရတင်ငါငါ၊ဒုံတရ606နဲ့အုံမတီ၊အုံမခစခန်း၊ကြောက်ချန်းစခန်း၊ရွှေညောင်မင်းစခန်း၊ဂန်းကော၊ခဲမွန်၊စိုက်ယုံ၊တိုးကိတ်၊ဇေယုံဘူတာနဲ့ရဲစခန်းအပါအဝင်အစိုးရဌာနဆိုင်ရာရုံးများကိုအလုံးစုံသိမ်းပိုက်ရရှိခဲ့ကြောင်းဇူလိုင်လ17ရက်နေ့ထိ12ခုဆက်စင်ရဒုတိယလိုင်းတွင်DNL နဲ့ပူပေါင်းတပ်ဖွဲ့ကပထမဆုံးသိမ်းပိုက်ရရှိခဲ့တဲ့မျိုးအနေနဲ့နောင်ချုံမျိုးကိုအလုံးစုံထိန်းချုပ်ထားပြီဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့လာရှိုးမှ MNDA တပ်ဖွဲ့ဝင်များလိုင်းနိုင်ရမယ့်ကျင်းဝင်းနဲ့ဒါမြင့်မိတ်ဆက်ရှိချက်ကိုထုတ်ပြန်ခဲ့ပြီးပြည်သူများတိုင်ကြားနိုင်တဲ့ဖုန်းနံပါတ်များကိုပါကြေညာခဲ့တဲ့တွင်ကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့အနီးတစ်ဝိုက်မှာစည်ရေးလှူရှားနေတဲ့ MNDA တပ်ဖွဲ့ဝင်များလိုင်းနိုင်ရမယ့်ကျင်းဝင်းနဲ့ဒါမြင့်မိတ်ဆက်ရှိချက်ကိုထုတ်ပြန်လိုက်ပြီးပြည်သူများတိုင်ကြားနိုင်တဲ့ဖုန်းနံပါတ်များကိုပါ MNDA ကတရားဝင်ကြေညာလိုက်ပါတယ်။လာရှိုးမြို့အနီးတစ်ဝိုက်ဒုံမဟုတ်မြို့ရင်းကိုဝင်ရောက်လျက်ရှိတဲ့ MNDA တပ်ဖွဲ့ဝင်များလိုင်းနိုင်ရမယ့်ကျင်းဝင်းနဲ့ဓာမြင့်မိန်များမှာနံပါတ်၁အနိုင်ကျင့်တပ်ဖြတ်ခြင်းမပြုရ။နံပါတ်၂ပြည်သူလူထုရဲ့စည်းစိမ်ဥစ္စာထိပါခြင်းမပြုရ။နံပါတ်၃စစ်မြေပြင်တွင်းမှာရှိတဲ့ပြည်သူပိုင်ရင်များကိုတိမ်းဆဲတုံးဆောင်ခြင်းမပြုရ။နံပါတ်၄စစ်ဘေးရှောင်ဒုက္ခသည်များထံမှငွေသားကောက်ခံခြင်းမပြုရ။နံပါတ်၅စည်ရေးလိုအပ်ချက်မှလွဲပြီးတော့ပြည်သူပိုင်နေအိမ်များတွင်းကိုဝင်ရောက်နေထိုင်ခြင်းမပြုရ။နံပါတ်6ခွင့်ပြုမိတ်မရှိဘဲကုမ္ပဏီတွင်းသို့ဝင်ရောက်ရှာဖွေခြင်းမပြုရ။တင်ဆက်ရသမျှပစ္စည်းများအလုံးကိုပြည်သူပိုင်ပစ္စည်းဖြင့်သက်ဆိုင်ရာသို့အံ့နိုင်ရမည်။နံပါတ်7လမ်းကြောင်းပိတ်ပြီးတပ်သားစုဆောင်ခြင်းအထူးသဖြင့်ကလေးငယ်များကိုတပ်သားတစ်ပြည့်စုဆောင်ခြင်းမပြုရ။နံပါတ်8လူမျိုးပါးသာခွဲခြားခြင်းမပြုရ။နံပါတ်9အထက်ပေါ်ပြပါစီမင်းစည်းကမ်းများနဲ့ဓာမြင့်ချက်များကိုလိုင်းနာဆောင်ရွက်ခြင်းမပြုပါကစေဥပရိယရေးယူခံရမှာဖြစ်တယ်လို့ကြေညာထားပါတယ်။ဒါပြင်လူသားချင်းစာနာထောက်ထားမှုစိတ်သက်ဖော်ဆောင်ရန်နဲ့ဘေးဒုက္ခကြာရောက်နေတဲ့ပြည်သူများကိုလက်ကမ်းကူညီပေးရန်တိုက်တွန်းလိုက်ပြီးလိုင်းနာရမယ့်အချက်များအနေနဲ့ကတော့နံပါတ်၁ကြောင်ဆေးုံဘုံကြီးကျောင်းနဲ့ပြည်သူပိုင်စားအုပ်များကိုကာကွယ်စောင့်ရှောက်ပေးရမည်။နံပါတ်၂တမိုင်းဝင်အမွေအနှစ်နဲ့စာရွက်စာတမ်းများကိုကောင်းမွန်စွာထိန်းသိမ်းပေးရမည်။နံပါတ်၃စပေးဆောင်ဒုက္ခသည်များဒိန်းလျှောက်နိုင်ရန်တို့အနည်းငယ်ကင်းသောလမ်းကြောင်းဖွင့်ပေးရန်နဲ့ကူညီပေးရမည်။နံပါတ်၄ဒေသခံနေမည်အုပ်ချုပ်ရေးမှူးများနဲ့ပူးပေါင်းပြီးလုံခြုံစိတ်ချရတဲ့ဒုက္ခသည်စခန်းများဆောက်လုပ်ပေးရန်နဲ့စီမံခန့်ခွဲနေရာချထားပေးရမည်။နံပါတ်၅စစ်တုံးမှန်များကိုကောင်းမွန်စွာဆက်ဆံရန်
တကြီးဝဲဦးနဲ့ကလေးတငယ်များကိုထူးဆောင်ရှောက်ပေးရမည်။နံပါတ်6ဒဏ်ရာရနေသောဒုံမဟုတ်နာမကျန်ဖြစ်နေတဲ့စစ်ပီးဒုက္ခသည်များနဲ့စစ်တုံးမှန်းများကိုလူသားချင်းစာနာထောက်ထားပြီးကောင်းမွန်စွာဆေးကုသမှုပေးရမည်။နံပါတ်9လက်ရှိဒေသခံရက်ွက်နဲ့တကြီးများအားလုံးမှတဆင့်ပြည်သူအားလုံးထံသို့လေချောင်းတိုက်ခိုက်ခြင်းမှကြုံတွေ့နိုင်မဲ့ဘေးရန်ရဲ့များကိုဒိန်းရှောင်နိုင်ရန်တို့အားပညာဗဟုသုတပေးခြင်းနဲ့ပြည်သူပိုင်အဝိင်ပစ္စည်းများကိုကာကွယ်ပေးခြင်းများကိုအကောင့်ထည့်ဖော်ပေးရမည်။နံပါတ်၈လာရှိုးမြို့တွင်မှရှိတဲ့လက်ရှိပြည်သူဝန်ထမ်းများဆရာဆရာမများဆရာဝန်များနဲ့ဒေါနာပြူဝန်ထမ်းများအားလုံးမိမိတာဝန်ကိုလက်ရှိရာတို့နဲ့လာစတိုင်းဆက်လက်ထမ်းဆောင်ထားနိုင်ပါသည်။နံပါတ်၉ MNDA တပ်ဖွဲ့ဝင်များအားလုံးတာမြင့်မိတ်ကိုလိုင်းနာမှုရှိမရှိပြည်သူများကစောင့်ကြည့်ပေးပြီးအောက်ပဖုန်းနံပါတ်များသို့တိုင်ကြားနိုင်ပါသည်။တိုင်ကြားနိုင်တဲ့ဖုန်းနံပါတ်များမှာနံပါတ်၁လေဦးစည်းဌာနမှ39681436 နံပါတ်၂ရန်ဦးစည်းဌာနမှ39681918136နံပါတ်၃ဟဲရာရှိ39881956565တို့ဖြစ်တယ်လို့သိရှိရပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တွင်ကတော့နောက်ကျော်မှရှိတဲ့မျိုးနဲ့ရွေးကော့ဥက္ကဋ္ဌနေအိမ်ပါဝင်စကောင်းစီကိုညီထောက်ပံ့သူများရဲ့နေအိမ်များကို DNL ချိတ်ပိတ်ရေးရတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောက်ကျော်မျိုးအားတောင်တမတော်တင်းနယ်လေးဦးဆောင်တဲ့ဘူပေါင်းတက်များတင်ပိုက်ပြီးတဲ့နောက်စကောင်းစီအဖွဲ့အားကိုညီထောက်ပံ့တရင်ပေးသူများရဲ့နေအိမ်များကို DNL ကယာယီချိတ်ပိတ်အရေးယူထားတယ်လို့သတင်းရရှိပါတယ်။ပြည်သူ့ကာကွယ်ရေးတပ်များပါဝင်ဘူပေါင်းတိုက်ခိုက်မှုကြောင့်တင်ပိုက်ရရှိတဲ့မျိုးများတွေကအကြံဘတ်စကောင်းစီအားကိုညီထောက်ပံ့တရင်ပေးသူများရဲ့နေအိမ်များကိုချိတ်ပိတ်အရေးယူခြင်းဟာနောက်ကျော်မှပထမဦးဆုံးစတင်ပြုလုပ်ခဲ့တဲ့မျိုးဖြစ်ပါတယ်။ပြည်ကံပြိုပတ်တီရဲ့ရှမ်းပြည်နယ်မြောက်ပိုင်းဘိုးအလုံးမှုဆောင်ဦးခင်းမောင်ချိုရဲ့ရွှေပြည်ဦးတဲခိုကံမိသားစုကုန်းဆောင်ဆိုင်အပါဝင်နေအိမ်နဲ့ဈေးဆိုင်19ခန်းကိုချိတ်ပိတ်ရေးယူထားတယ်လို့နောင်ချိုဒေသခံများကပြောပြပါတယ်။ဒါ့အပြင်စကောင်းစီရဲ့နောင်ချိုမျိုးနဲ့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဖြစ်တဲ့ဦးတင်ဝင်းရွှေရဲ့နေအိမ်ကိုလည်းချိတ်ပိတ်ရေးယူထားတယ်လို့မျိုးကံများကဆိုပါတယ်။၎င်းတို့ဟာစကောင်းစီကိုကူညီထောက်ပံ့တရင်ပေးနေသူများလို့မျိုးကံများကဆိုပါတယ်။တေချာစစ်စစ်ပြီးတော့လုံနေတယ်။တချို့လည်းရမ်းပိတ်မိမှာဆိုလို့တချို့ကစကားစားကိုထောက်ခံလို့ပိတ်ခံရတာမဟုတ်ဘူး။တရင်ပေးတွေပြည်သူတွေကိုဒုက္ခရောက်အောင်ကူညီခဲ့သူတွေပြည်သူစစ်နေအိမ်တွေလည်းပါတယ်လို့နောင်ချုံမျိုးကံ PDF ရဲဘော်တအုပ်ကဆိုပါတယ်။အဆိုပါချိတ်ပိတ်ရေးယူထားတဲ့နေအိမ်များနဲ့ပတ်သက်ပြီးပြည်သူအုပ်ချုပ်ရေးစတင်ဖော်ဆောင်တဲ့အချိန်မှာဆုံးဖြတ်ပွဲရှိတယ်လို့အဆိုပါ PDF ရဲဘော်တအုပ်ကတုံ့တက်ပြောဆိုပါတယ်။တချို့ကလည်းစကားစားထောက်ခံတဲ့သူတွေကိုမှားပြီးတော့တရင်ပေးကြတာရှိတာပေါ့။မဆိုင်သူတွေမပါအောင်ပြန်ပြောထားပါတယ်လို့သူကဆက်ပြောပါတယ်။နောင်ချုံမျိုးဈေးမြောက်ဘက်မှာရှိတဲ့မိသားစုကုန်းဆောင်ဆိုင်ဟာအကြံပေးစကောင်းစီအားတရင်ပေးတလန်ပြုလုပ်မှုတွေကြောင့်ပျောက်ကြားရဲဘော်များကဘုံပြစ်တရီပေးမှုကိုပြီးကြတဲ့နှစ်ပိုင်းကပြုလုပ်ထားပါတယ်။ပြည်သူတွေကိုတရင်ပေးတိုင်တန်းခဲ့တဲ့သူတွေနောက်တော့တရီထားရတာပေါ့။တုံးနယ်လုံးတော်လန်ရေးထောက်ခံသူတွေရဲ့နေအိမ်တွေစီးပွားပြစ်အောင်လုပ်လာတာ။ဒါကပထမဦးဆုံးပဲလို့နောင်ချိုမျိုးကံမျိုးသားတအုပ်ကပြောဆိုပါတယ်။အကြံပေးစကောင်းစီရဲ့ Lobby Channel များကတော့ယခုလို TNL ကချိတ်ပိတ်ရေးယူတာဟာနောင်ချိုမျိုးကရှမ်းနယ်ပမာလူမျိုးများရဲ့နေအိမ်များကိုချိတ်ပိတ်ရေးယူနေခြင်းဖြစ်တယ်လို့လူမျိုးရေးဝါဒပြန်လုံးစော်ရေးသားနေပါတယ်။ဒါပေမဲ့လူတို့နွေဦးရဲ့စုံစမ်းသိရတဲ့လောက်တော့ချိတ်ပိတ်ရေးယူမှုမှာစကောင်းစီထောက်ခံသူများနဲ့စကောင်းစီမိသားစုဝင်များရဲ့နေအိမ်များကိုပင်ချိတ်ပိတ်ရေးယူမှုမှာပါဝင်ခြင်းမတွေ့ရပါဘူး။စကောင်းစီအားကူညီထောက်ပံ့ပြီးဒေါ်လန်ရေတပွဲများအားချိန်ချိန်သတင်းပေးတိုင်တန်းပြုလုပ်သူများရဲ့နေအိမ်များကိုသာချိတ်ပိတ်ရေးယူခြင်းဖြစ်တယ်လို့မျိုးကံများကဆိုပါတယ်။ဒဇယ်နှစ်ခုဆက်စင်ရဲ့ဘိုင်းနဲ့စတင်တဲ့ဇွန်လ25ရက်နေ့မှာဒီရင်လေးဦးဆောင်ပြီးမန္တလေး PD ရဲ့ပူပေါင်းတပ်များကနောင်ချုံမျိုးမှရှိတဲ့ခမာရတစ်တစ်လေးနဲ့တစ်တစ်ငါတရင်တို့အားသိမ်းပိုက်ပြီးတဲ့နောက်နောင်ချုံမျိုးကိုထိန်းချုပ်သိမ်းပိုက်ခဲ့ကြပါတယ်။အဲဒီနောက်မျိုးတောင်ဘက်မှာရှိတဲ့ဒုံတက်666အားဆက်လက်ထိုးစစ်ဆင်တိုက်ခိုက်ရမှာယမန်နေ့ဇူလိုင်လ10ရက်နေ့မှာပိတက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တွင်ကတော့စကောင်းစစ်ကမန္တလေးကိုလုံခြုံရေးတင်းကျပ်ပြီးခံစဲပြင်ဆင်နေတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။မန္တလေးနေတိုက်ပွဲပြင်းထန်လာချိန်မှာစကောင်းစစ်ကမြေပြင်တပ်စခန်းများမှတပ်မိသားစုဝင်များကိုမန္တလေးနန်းနွမ်းမှာရှိတဲ့စစ်စခန်းတွေကိုပြောင်းရွှေ့လိုက်ပြီးမျိုးရင်းခင်စခန်းများမှလည်းအင်အားတိုးချလိုက်ပါတယ်။တစနေခွန်စစ်စင်ရေးဒုတိယလိုင်းစတင်တဲ့ဇွန်လ25ရက်နေ့မှာစကောင်းစစ်ကလေပိုင်းတိုင်းစစ်ထနာချုပ်တိုင်းမှုဘူချုပ်ကြီးခိုင်ကိုနေပြီးတော့မှစခုံယုံတင်စစ်ဆေးခဲ့ပြီးတော့သူ့ရဲ့နေရာမှာနောက်ထပ်စစ်ဘုတ်ချုပ်တအုပ်နဲ့အစားထိုးခဲ့တာဖြစ်ပါတယ်။နိုင်ငံလေပိုင်းမှာစကောင်းစစ်ဌာနချုပ်တွင်မတိမငြိမ်ဖြစ်နေချိန်မှာတောင်တက်ဒေနယ်လေးနဲ့မဟာမိတ်များကမန္တလေးနဲ့မိုင်50ခန့်သာဝေးတဲ့နောင်ချုံမြို့ကိုဇူလိုင်လ10ရက်နေ့မှာပိတ်တပ်သိမ်းပိုက်လိုက်ပါတယ်။နောင်ချုံနဲ့မန္တလေးကြားမှာတော့စစ်တပ်ကတို့အများပြားရှိအောင်ပြည်ဦးလင်းကော်မင်းမျိုးတစ်ခုသာချပါတယ်။အမျိုးသားညညရေးဆိုရအန်ယူဂျီလက်အောက်ခံပြည်သူ့ကားကွက်ရေးတပ်မတော်မန္တလေး MDY PDF ကလည်းမန္တလေးရဲ့မြောက်ဘက်16မိုင်ခန့်သာကွာဝေးတဲ့မရရနဲ့မိုင်50ခန့်ဝေးတဲ့စင်ကူးမြို့မှာထိုးစစ်ဆင်နေပါတယ်။ဆက်လက်ပြီးဗဟိုဘဏ်နဲ့ဘဏ်တွေကိုစကောင်းစီကဘာကြောင့်ကြီးကျက်နေတာလဲဆိုတာနဲ့ပတ်သက်ပြီး DPP မှခုလိုဖော်ပြထားပါတယ်။ဗဟိုဘဏ်နဲ့ဘဏ်တွေကတိကျလွတ်လွတ်လပ်လပ်ဆောင်ရွက်နိုင်နေဆိုပေမဲ့ဒီချိန်မှာတတ်မှတ်စည်းကမ်းတွေကိုဖောက်ဖျက်တာဟာနိုင်ငံရဲ့စီးပွားရေးမူဝါဒတွေကိုထိပါလာတာကြောင့်ကြီးကျက်နေတာဖြစ်တယ်လို့အကြံဘတ်စကောင်းစီရဲ့တွင်းရင်မှုကပြောလာပါတယ်။နေပြီးတော့မှဇူလိုင်လ10ရက်နေ့ကကျင်းပတဲ့နိုင်ငံပိုင်းနဲ့ပူပလီကဘဏ်တာဝန်ရှိသူတွေနဲ့ဘဏ်လုပ်ငန်းဆိုင်ရာတွဲဆုံပွဲမှာအကြံပေးစကောင်းစီရဲ့တွင်းရင်မှုဒုတိယပို့ချုပ်ကြီးအောင်လင်းတွဲကပြောခဲ့တာဖြစ်ပါတယ်။ဒေသတွေနဲ့ပတ်သက်ပြီးတော်လန်ပြည်သူများမှလည်းမင်ဘာသာမင်ဘလောက်ချမ်းသာချမ်းသာ
ဘလောက်စီးပွားရေးနားလဲနားလဲမြမပြည်မှာဆိုရင်တော့စက်တန်းအောင်ပြီးစက်သေးဝင်နဲ့အောက်တန်းစားတွေပရိပရာပြောတာကိုစာရွက်လေးတွေရှောက်ချစ်ပြီးတော့ခေါင်းငုံနားထောင်ရမှာပဲတနက်တောင်တခြားမပြတ်တဲ့စစ်သားဆိုတဲ့ကောင်တွေကစီးပွားရေးပညာရေးဘာသာရေးတွေမှာရေပေါ်စီမိုးကြားရွှေကိုစားလုပ်ကြတဲ့ကတိုင်းပြည်မွဲပြကြတယ်ဆိုတာမောင်နေဝင်းအာနာတိန်ကလေးကစနေတာခုထိပဲဒါကိုတရဝတချို့ကလက်ခံနေကြတာကိုတော့မန်အော်တော့ပါဘူးဆိုပြီးမှတ်ချက်ပြုထားကြတာပဲဖြစ်ပါတယ်အိုင်းနောက်လိုင်းပေါ်မှာနာမည်ကြီးနေတဲ့ပရာလောကဇီးပေါက်နေပြီဖြစ်ကြောင်းဗိဒ္ဓကြီးတွေအိမ်ခေါမိုးပေါ်ရောင်းနေပြီဖြစ်ကြောင်းစာရှည်ကြီးတွေရေးပြီးတော့ဘီဒူလူဒူးကိုစိတ်ဒုက္ခပေးချောက်လန့်နေတဲ့ဓာတ်ကြောင့်ဘေးရင်ဆရာဆောက်ရိုးတွေကိုလည်းမပန်းဆက်လို့မှခိုးလို့ကလော်တုတ်ထားပါတယ်ဗိဒ္ဓကြီးတွေကအိမ်ခေါမိုးပေါ်ဘာတက်လောက်တာလဲရဲဥတန်ဆူးမှမကြောက်ဘူးလားပရာလောကဇီးပေါက်ပြီးတော့ဗိဒ္ဓကြီးတွေအိမ်ခေါမိုးပေါ်ရောင်းနေပြီးတော့ငွေဥကြီးနှလုံးလိမ့်လာပြီးတော့ရှောက်ရေးနေတဲ့ဓာတ်ကြောင့်ဘေးရင်ဆရာဆောက်ရိုးတွေကိုပြောပေးပါပရာလောကဇီးပေါက်ရင်တောက်လိုက်လို့ဗိဒ္ဓကြီးအိမ်ခေါမိုးပေါ်ရောက်ရင်အိမ်လာကတောင်းပေးလို့ကွေးဦးနှလုံးလိမ့်လာရင်တော့ပြင်းငုံလိုက်လို့ဒိုင်းရေးပြည်ရမကောင်းရတဲ့ကြာစီးပွားရေးဂျမ်းမာရေးအသက်ဘေးတွေကျုံနေရတဲ့ကြားတွေကဒီလိုစောက်တက်ယူနေရူးတွေကတမျိုးပဲစောက်ချက်တွေကိုတုံးနေဟာတယ်စကားစားနေတဲ့ပရာလောကစီးပောက်ပြီးဘာညာဖျဲချောက်နေတဲ့အဲ့ဒီဘေးရင်ယူခေါင်းချောက်တွေကိုဖမ်းတင်နေပြီဒီကာလမှာတရကြန့်တေချင်းစိုးတည်နေတာခွေးတွေပဲရှိတယ်ရှမ်းမြောက်နောင်ကျိုးရခိုင်ဘက်တိုက်ပွဲတွေမှာတောင်ပုံရပုံရာထောင်ချီမဟုတ်လားအဲ့ဒီလိုဖြစ်နေတဲ့အချိန်ကိုင်းမှာပရာလောကစီးပောက်ပြီးဘာညာထလောက်တာဒီကောင်နေပို့ပြီးတော့မာလကမယ်လို့နမိတ်ဖတ်နေတာပဲ။ဒါပြင်ပြည်သူတွေကြောက်ရွံ့မငြိမ်သက်စိတ်ကင်းစရအောင်ကြောက်လန့်နေဆိုတာကလည်းနိုင်ငံတော်တည်ငြိမ်မှုပြပြောင်းလှုပ်ဆောင်နေဆိုတဲ့ပုံမှန်နဲ့ကွက်တည်ပဲ။အနည်းဆုံး1099နှစ်ချလို့ရတယ်။နဝင်းကြည်အောင်လို့ပါ။စကားစကားကောင်နေစားမရှိဘူးလား။ဘေးရင်ဆရာဆောက်ဘောကနရွက်တရွေးစွတ်တာခံနေရအောင်နင်းတို့ကဂန်တူးတွေလား။နင်းတို့စားဒေါသထွက်လို့ပါ။ရိုးရိုးကောင်းကနေငွေထုံမပေးချင်တော့ special account ဖွင့်ခိုင်းနေ။အခု special account ကနေပါထုံမပေးတော့ဘူး။အဲ့ဒီ special account ကနေစောက်ကျုံးနေရှဲ account တို့ဘိုးဆိုးပတ်ဆက်ရှဲ account တို့ဆက်ဆက်ရိုးရှဲ account တို့ထပ်ပြီးတော့ဖွင့်ရအောင်မလားမပြောတတ်ဘူးဗိဒ္ဓကြီးတွေအိမ်ခေါင်မိုးပေါ်တက်တုံတော်ပြားနဲ့ရှပြီးပြုတ်ကျလာတဲ့ဂွေးဦးဤနှလုံးနင်းကြစမ်းမစေဘိုးဘန်ကကောင်နေရင်မေတ္တာပို့ပါတယ်တကယ်ဆိုပြီးဘိုးဘန်ကကောင်နေပါတပါးတဲ့ကလော်တုတ်ထားတာပဲဖြစ်ပါတယ်အဲ့နောက်ကိုမဲဗင်မိုးမှလည်းဗုဒ္ဓဘာသာကိုရည်ဝဲချက်ရှိရှိပြသနေကြပြီပောက်ခွေးရဒီဇိုင်းနဲ့ပလင်လုပ်ပြီးယောက်ျားတက်ထိုင်လိုက်မိန်းမတက်ထိုင်လိုက်စကူးရင်ပြီးပုံမြင်နေပြောလိုက်ရေဘလူးတွေဂုံတရေတွေဖင်တုံးလုံးနဲ့ဖောက်ကောင်နေဆိုပြီးပါဇက်ထဲရှိသမျှပေါက်လို့ပဲစားတွေရှောက်ပြောရှောက်ရေးရှောက်ဟောပြီးတော့လိန်စားနေကြတယ်မယုံရင်မဖမ်းနဲ့ဆိုတာပါသေးတယ်ဗျမဖမ်းစေချင်ရင်မရေးနဲ့လေအရင်လိုစောက်ရိုးတွေကြောင့်ဘာသာပြောင်းသွားတဲ့သူတွေတော်တော်များလာပြီဩဃတတောင်မစိုးတတ်တဲ့တာဝန်းဆိုတဲ့ကောင်လည်းနည်းနည်းလေးစောက်လုတ်လုံအောင်ဆိုပြီးကလော်တုတ်ထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလုံးဆုံးတိအနားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။